အဲ့ဒါကင်ကျေးဇူးတော်ချီးမွမ်းပါလေကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်တုတ်တန်ကျမ်းခန်းကြီး23အပိုင်ငယ်23တမန်တရားကိုဝယ်လို့မယောင်နဲ့ပညာကို၎င်းဆုံးမဩဝါဒကို၎င်းဉာဏ်တတ္တိကို၎င်းထို့အတူပြုလို့တမန်ကျမ်းစာကဖော်ပြပါလေတမန်တရားကိုဝယ်လို့မယောင်နဲ့တမန်တရားကိုဝယ်ပါတဲ့မယောင်လိုက်ပါနဲ့လို့ဖော်ပြပါတယ်။တမန်တရားကိုဝယ်လို့ဆိုတဲ့အတိတ်ဘယ်ကတရားဟောချက်ကိုလိုက်ဝယ်ခိုင်းခြင်းမဟုတ်ပါဘူး။ဟုတ်ပါဘူး။ဆရာရဲ့တရားဟောချက်ကိုကျွန်တော်ဝယ်လိုက်မယ်။ဆရာတရားဟောချက်ကိုကျမဝယ်လိုက်မယ်။ယောဒီမှာဆက်ဖို့တဖို့အလှငွေဆိုပြီးတော့ဒီလိုမျိုးတရားဟောချက်ကိုဝယ်ခိုင်းခြင်းမျိုးမဟုတ်ပါဘူး။တမန်တရားကိုဝယ်ပါဆိုတဲ့အတိတ်ဘယ်ကတမန်တရားကိုတန်ဖိုးထားပါ။ကိုးခပေးပါဒီတမန်တရားကိုတန်ဖိုးထားရမယ်ဆိုတဲ့အတိတ်ပဲကိုပြောခြင်းဖြစ်ပါတယ်။ကျွန်တော်တမန်ကျမ်းစာထဲမှာယာကုပ်နဲ့အီသိုအကြောင်းကိုကြည့်တဲ့အခါမှာယာကုပ်ကဖခင်နဲ့ပတ်သက်တဲ့အရာတွေဖခင်ရဲ့ကောင်းကြီးမင်္ဂလာတွေကိုတန်ဖိုးထားပြီးတော့ရယူလိုခြင်းနဲ့ဆန္ဒရှိတော်သူဖြစ်ပါတယ်။အီသိုကတော့ဖခင်နဲ့ပတ်သက်တဲ့အရာတွေတန်ဖိုးမထားဘူး။ဖခင်သခင်သူ့ကိုပေးထားတဲ့တာဝူရာကိုမထီမဲ့မြင်ပြုတယ်။ဟေဘရဲဩရစာခန်းကြီး7နဲ့အပိုင်ငယ်16ကစက္ကွန်မှာဘလို့ရေးလဲဆိုရင်တနတ်စာအဖိုးနဲ့တာဝူရာကိုရောင်းတော်အီတော်ခဲ့သူဖရာတရားကိုမယူမသိပြုတော်သူမရှိစေခြင်းက၎င်းတတိနှင့်ကြည့်ရှုကြလောသင်တို့သည့်အတိုင်းအီတော်သည်နောက်မှကောင်းကြီးမြင်္ဂလာကိုအမွေခံခြင်းကအလိုရှိသောအခါငင်းပေခြင်းကိုခံရ၏မျက်ရည်ကျ၍ကောင်းကြီးမြင်္ဂလာကိုအလွန်ရှာတော်လဲမိမိအဖအီးစိတ်ပြောင်းလဲခြင်းအခွင့်ကိုမတွေ့မရ။တမန်ကျမ်းစာထဲမှာဘလို့ရေးလဲဆိုရင်တော့အီသောကဖျားသခင်သူ့ကိုပေးထားတဲ့တာဝူရာကိုတည်တင်ကစာလောင်မှုတနတ်စာပယ်ဟင်းတစ်ခွက်နဲ့ရောင်းစားလိုက်တယ်။ဖျားတရားကိုမယုံမသိပြုတယ်။ဖျားသခင်ကိုမယုံမသိပြုတယ်။ဖျားကောင်းကြီးကိုတန်ဖိုးမထားဘူးဆိုတာကိုတွေ့ရပါတယ်။နောက်မှတဲ့ဖျားသခင်ကောင်းကြီးမင်္ဂလာကိုအမွေခံဖို့ရန်အတွက်သူအဖေစီမှာမျက်ရည်ကျပြီးတော့တောင်းခံတော်ညာလေတဲ့ဖခင်ဣဇက်ရဲ့စိတ်သဘောပြောင်းလဲခြင်းအခွင့်ကိုမရတော့ဘူးသူကောင်းကြီးမခံစားရဘူးဆိုတော့ကိုကျွန်တော်တမန်ကျမ်းစာမှာတွေ့ရပါတယ်ဒါကြောင့်မို့သင်ဟာအီတော်ကဲ့သို့ဖခင်ရဲ့ကောင်းကြီးကိုပယ်ဟင်းတစ်ခွက်နဲ့ရောင်းစားတော်သူမဖြစ်ပါစေနဲ့ဖခင်ရဲ့တမန်တရားကိုဘာမဟုတ်တဲ့အရာလေးနဲ့လဲလှယ်လိုက်တဲ့သူမဖြစ်ပါစေနဲ့အီတော်ကမိမိရဲ့တည်င်ကအသွေးသားရဲ့စာလောင်မှုနဲ့ဖခင်ရဲ့ကောင်းကြီးကိုလဲပလိုက်တယ်။သင်ရဲ့လောကမှာနေထိုင်တဲ့အခါမှာတည်င်ကစာလောင်မှုအသွေးသားရဲ့တတ်မှတ်မှုတွေနဲ့ဖခင်ကောင်းကြီးကိုမလဲလိုက်ပါနဲ့။တမန်တရားကိုဝယ်ပါမယောင်းပါနဲ့။အီသောကတော့ယောင်းပလိုက်တယ်။ဒါကြောင့်ဖခင်ရဲ့ကောင်းကြီးမင်္ဂလာကိုသူလိုချင်တဲ့အချိန်မှာဘလောက်ပဲမျက်ရည်ကျအောင်တောင်းပါစေတဲ့။အဖေရဲ့စိတ်ပြောင်းလဲခြင်းကိုမတွေ့ရဘဲနဲ့ဖခင်ရဲ့ကောင်းကြီးမင်္ဂလာကိုမခံစားရဘူး။ဖခင်ကောင်းကြီးနဲ့လွဲချော်သွားတယ်ဆိုတော့ကိုတမန်ကျမ်းစာမှာတွေ့ရပါတယ်ကျွန်တော်တို့နောက်ထပ်တမန်ကျမ်းစာထဲမှာမိမိကိုယ်ကိုဒူးစရိုက်ပြုဖို့အတွက်ရောင်းလိုက်တော်သူတယောက်ရှိပါတယ်သူကတော့အာဟတ်ဆိုတဲ့ရှင်ဘုရင်ဖြစ်ပါတယ်ဣသရေလရှင်ဘုရင်အာဟတ်ကသူ့ရဲ့နန်းတော်အနီးမှာရှိတဲ့စပြည့်ဥယျာဉ်ကိုသဘောကျတယ်အဲ့ဒီစပြည့်ဥယျာဉ်ကိုသူကလိုချင်တယ်အဲ့ဒီစပြည့်ဥယျာဉ်ရဲ့ပိုင်ရှင်ကနာဘုတ်ဆိုတဲ့လူဖြစ်ပါတယ်နာဘုတ်ကိုသူကပြောတယ်ငါဒီစပည့်ဥယင်ကိုလိုချင်တယ်မိပတ်ဆံနဲ့ရောင်းမယ်ဆိုရင်ငါပတ်ဆံပေးပါမယ်လို့သူကပြောပါတယ်နာဖို့ကဘာပြန်ပြောလို့ဆိုရင်ဒီမြေကကျွန်တော်ဘိုးဘေးတွေကနေပြီးတော့အမွေခံရတဲ့မြေဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ရောင်းလို့မရပါဘူးရောင်းခြင်းအမှုကိုထောက်တော်ဖရားစီကြပါစေလို့သူဖော်ပြပါတယ်ဘိုးဘေးတွေရဲ့အမွေဖြစ်တဲ့ခါမှာအာဟတ်ကဘာမှမတတ်နိုင်ဘဲနဲ့လက်လျှော့လိုက်ရတယ်ဒါကြောင့်မို့သူနန်းတော်ကိုပြန်လာတဲ့ခါမှာစာမွေအိတ်မပြောဖြစ်နေခဲ့တယ်။ဒီအကြောင်းအရာကိုသူ့ရဲ့အမျိုးသမီးဖြစ်တဲ့ယေဇဗေလကသိတဲ့အခါမှာဘာကြောင့်အစာမစားနိုင်လောက်အောင်ညှိုးငယ်နေတာလဲလို့မေးတဲ့အခါမှာယေဇရီလမြို့သားနာဖို့ကိုငါစပြည့်ဥယျာဉ်ရောင်းခိုင်းဖို့ပြောတယ်။ဒါပေမဲ့သူကမရောင်းဘူး။ဒါကြောင့်မို့ဒီစပြည့်ဥယျာဉ်ကိုငါလိုချင်တဲ့စိတ်နဲ့အခုညှိုးငယ်နေတာပါလို့ပြောတဲ့အခါမှာသူရဲ့မိဖုရားယေဇဗေလကပြောလဲဆိုရင်ကိုတော်ကဣသေလတမျိုးလုံးကိုအစိုးရတဲ့ဘယင်ပဲမဟုတ်ဘူးလားဘာမှစိတ်ပျက်စရာမလိုဘူးထပြီးတော့ထမင်းစားပါဒီကိစ္စကျမဆောင်ရွက်လိုက်မယ်မိဖုရားကအာဟမင်းစီကနေပြီးတော့
အမိစာတောင်းပါတယ်အာဟကအမိစာထုတ်ပေးလိုက်တယ်နာဘုတ်နေတဲ့မြို့မှာအသက်ကြီးသူမူမတ်တွေကိုစာပေးလိုက်တယ်နာဘုတ်ကိုမဟုတ်မမှန်ဆွတ်ဆွဲပြီးတော့မြို့ပြင်ကိုထုတ်ပြီးတော့ကြောက်ခဲနဲ့ပြစ်တတ်လိုက်တယ်နာဘုတ်သေတဲ့အခါမှာရှင်ဘုရင်အာဟကိုသွားပြောတယ်အခုနာဘုတ်ရဲ့စပြည့်ဥယင်ကိုသိမ့်လို့ရပါပြီဒီလိုနဲ့အာဟကနာဘုတ်ရဲ့စပြည့်ဥယင်ကိုသိမ့်လိုက်တယ်ဟိုအဲ့ဒီချိန်မှာပရောဖက်ကြီးအေလီယာကရောက်လာပြီးတော့အာဟတ်ကိုဖခင်ရဲ့အမိန့်တော်စကားကိုပြောပါတယ်။အာဟတ်မင်းကဒူးစရိုက်ပြုတ်ဖို့အတွက်ကိုယ့်ကိုယ်ကိုရောင်းနေသူဖြစ်တယ်။နာဘုတ်ရဲ့သွေးတွေကိုခွေးတွေရက်တဲ့ဒီနေရာမှာပဲမင်းရဲ့သွေးတွေကိုလည်းခွေးတွေကရက်မယ်။မင်းသေရမယ်လို့ပြောလိုက်ခြင်းပဲဖြစ်ပါတယ်။ဓမ္မရဆွေတတရဆောင်အခန်းကြီး21အပိုင်ငယ်25မှာဘလို့ရေးလဲဆိုရင်အာဟတ်နဲ့တူတော်သူတယောက်မှမရှိခင်ပွန်းယေဇဗေလသည်တိုက်သွန်းသဖြင့်ထော်တော်ဖျားရှိတော်၌ဒူးစရိုက်ကိုပြုတ်လို၍ကိုကိုရောင်းသောသူဖြစ်၏လို့တမန်ကျမ်းစာကဖော်ပြပါတယ်။အာဟတ်ကဒူးစရိုက်ကိုပြုတ်ဖို့ရန်အတွက်မိမိကိုကိုရောင်းလိုက်တော်သူဖြစ်တယ်။အတိတ်ဘယ်ကတော့မကောင်းမှုကိုလုပ်ဖို့ရန်အတွက်အခွင့်ပေးလိုက်တယ်။ကိုရဲ့ဖျားသခင်ပြင်ဆင်ထားတဲ့ဘယင်ဆိုတဲ့အရာရာကိုကိုဖျားသခင်ခွဲခန့်ထားတဲ့ကိုရဲ့ဖြစ်ချင်းကိုမထီမဲ့မြင်ပြုတ်ပြီးတော့ကိုရဲ့ဖြစ်ချင်းကိုတန်ဖိုးမထားဘဲနဲ့ဒူးစရိုက်ပြုတ်ဖို့အတွက်မိမိကိုကိုရောင်းပလိုက်တယ်။ဒါကြောင့်မို့ချစ်တော်ညီကောင်တို့ရောက်စီတိုင်းသင်လဲဖះမကြိုက်တဲ့မကောင်းမှုတွေဒူးစရိုက်တွေဖះမနှက်တတ်တဲ့အရာတွေကိုလုပ်ဖို့ရန်အတွက်မိမိကိုကိုကိုရောင်းလိုက်တဲ့အာဟတ်ကဲ့သို့မဖြစ်စေဖို့အင်မတန်ရည်ကြီးပါတယ်။ဒါကြောင့်မို့သူ့ရဲ့ဏီကုံးချုပ်ကမလားမပဘဲနဲ့စစ်ပွဲမှာသူသေဆုံးပြီးတဲ့အခါမှာကုနာကနာဖို့ကိုခွေးတွေရက်တဲ့နေရာမှာပဲသူ့ရဲ့အသွေးတွေကိုခွေးကရက်တယ်ဆိုတော့ကိုတမချန်းစာမှာတွေ့ရပါတယ်။သူ့ရဲ့အမျိုးသမီးယေဇဗေလကလည်းသေတဲ့ခါမှာသူ့ရဲ့အသားခွေးတွေကစားပြီးတော့မရှုမလနဲ့နှီးကုန်းချုပ်ခဲ့ရပါတယ်။ဒါကြောင့်မို့ဒူးစရိုက်ကိုပြုတ်ဖို့ရန်တို့အာဟတ်ကဲ့သို့မိမိကိုကိုရောင်းသောသူမဖြစ်စေဖို့အင်မတန်ရည်ကြီးပါတယ်။ကိုကိုကိုတံမိုးထားပါ။နောက်ဆုံးတစ်ယောက်ကတော့ချမ်းသာသောလူလင်ဖြစ်ပါတယ်။သခင်ရှုစီကိုထာဝရသက်ရောက်ဖို့ရန်တို့ဘာလို့ရမလဲလို့ချမ်းသာတဲ့အရာရှိလူလင်ကလာမေးပါတယ်။တခင်ရှုကမင်းပညာတရားတွေကိုမကျင့်ဘူးလားလို့ပြောတဲ့အခါမှာဟာဒါတွေကိုကျွန်တော်ငငယ်လေးတဲ့ကနေပြီးတော့စောင့်ရှောက်ပြီးသွားပြီးဘာလို့အောင်မလဲလို့မေးတဲ့အခါမှာတခင်ရှုကဗာပြန်ပြောလဲဆိုရင်ရှင်လုကာခရစ်ဝင်အခန်းကြီး18အပိုင်ငယ်22မှာကိုဥစ္စာရှိသမျှကိုရောင်း၍စင်ရဲသောသူတို့အားပေးဝေလောထို့သို့ပြုလျင်ကောင်းငင်ပုံ၌ပန်းနာကိုရလိမ့်မည်တို့ပြီးမှလာ၍ငါနောက်သို့လိုက်လောဟုမိန့်တော်မူ၏တခင်ရှုကပြောလိုက်ပါတယ်မင်းမှာရှိတဲ့ဥစ္စာပစ္စည်းတွေကိုရောင်းပြီးတော့စင်ရင်သားတွေကိုပေးလိုက်ပါအဲ့ဒါဆိုရင်ကောင်းငင်ပုံမှာဖန်တာကိုရမယ်ပြီးရင်ငါးနောက်ကိုလိုက်ခဲ့ပါလို့ပြောတဲ့ခါမှာအဲ့ဒီအရာရှိလူငယ်ကဥစ္စာများစွာကိုရတတ်တဲ့သူဖြစ်တော့ကြောင်းနဲ့တော်စိတ်မသွားစွာနဲ့အိမ်ကိုပြန်သွားတယ်ထာဝရအသက်နဲ့သူ့ရဲ့ဥစ္စာပစ္စည်းတွေငွေကြေးတွေနဲ့မလဲနိုင်ဘူးသူ့ရဲ့ဥစ္စာပစ္စည်းတွေကိုမရောင်းနိုင်ဘူးဆိုတော့ကိုကျွန်တော်တို့မှတွေ့ခဲ့ရပါတယ်ကျွန်တော်အေးတော့နဲ့အာဟတ်ရဲ့အသက်တာကိုကြည့်မယ်ဆိုရင်ဖះရဲ့ကောင်းကြီးမင်္ဂလာနဲ့ကိုယ့်ရဲ့တတ်မှတ်မှုနဲ့လဲပလိုက်တယ်။ဤတော့ကတာဝူရာကိုပယ်ဟင်းတစ်ခွန်းနဲ့လဲလိုက်တယ်။အာဟတ်ကနာဖို့ရဲ့စပြည့်ဥယင်ကိုလိုချင်မှုကြောင့်မိမိကိုယ်ကိုဒူးစရိုက်ပြုဖို့အတွက်ရောင်းပလိုက်တယ်။ဒီနှစ်ယောက်ရဲ့အသက်တောင်ကြီးတဲ့အခါမှာကိုယ့်ရဲ့တတ်မှတ်မှုကိုဖះကောင်းကြီးနဲ့လဲလှယ်ပြီးတော့ရောင်းပလိုက်တယ်ဆိုတော့ကိုတွေ့ရပါတယ်။နောက်ဆုံးချမ်းသာတဲ့လူငယ်ကတော့ထာဝရအသက်ကိုရဖို့အတွက်သူရဲ့အဥ္စာပစ္စည်းကိုမရောင်းနိုင်ခဲ့ဘူး။တနည်းအားဖြင့်ဖခင်ရဲ့တမန်တရားကိုသူမဝယ်ယူနိုင်ခဲ့ဘူးဆိုတော့ကိုတွေ့ရပါတယ်။ဒါကြောင့်ချစ်တော်ညီကောင်ရောက်စီတိုင်းကိုယ့်ရဲ့အသွေးသားတက်မှတ်မှုနဲ့ဖခင်နဲ့ဆိုင်တဲ့တမန်တရားကိုလဲလှယ်ပြီးတော့ရောင်းလိုက်တော့သူမဖြစ်ပါစေနဲ့။ဖခင်ရဲ့တမန်တရားကိုဘာနဲ့မှမလဲလိုက်ပါနဲ့။တမန်တရားကိုဝယ်ပါမရောင်းနဲ့လို့နှုတ်ကပတ်တော်ကဖော်ပြပါလေ။ဖခင်သခင်နဲ့ဆိုင်တဲ့အရာတွေကိုတမိုးထားလိုချင်တဲ့သူကသာဖခင်ရဲ့ကောင်းကြီးမင်္ဂလာကိုခံစားရမှာဖြစ်ပါတယ်။ဒါကြောင့်ဖះနဲ့ဆိုင်တဲ့အရာဖះနှုတ်ကပတ်တော်တမန်တရားကိုဘယ်အရာနဲ့မှမလဲပဲတမန်တရားကိုမယောင်းဘဲနဲ့တန်ဖိုးထားတဲ့သူများဖြစ်စေဖို့ဝင်ကားလိုက်ပါတယ်။အားလုံးပေါ်မှာဖះရှင်ကောင်းကြီးပေးပါစေ။